IBRB မှခွင့်ပြုချက်ရရှိထားပြီးဖြစ်တဲ့ပညာရေးနဲ့သက်ဆိုင်တဲ့အာမခံတစ်ကိုဧပြီလ9ရက်နေ့မှာမိတ်ဆက်သွားမယ်လို့သိရပါတယ်။ပညာရေးနဲ့ပတ်သက်ရင်မိဘနဲ့သားသမီးများအတွက်အနာဂတ်မှာပုံမကောင်းမွန်တဲ့ပညာရေးအာမခံတစ်ခုလည်းဖြစ်ပါတယ်။မြန်မာနိုင်ငံတွင်ပညာရေးနဲ့ပတ်သက်ပြီးပြီးဆုံးအောင်မတင်ကြနိုင်တဲ့ကလေးများမိဘတွေစုံပါပြီးပညာမတင်ကြနိုင်တဲ့ကလေးများဝေယျကျေးကြောင့်ပညာရေးတွေအခက်အခဲဖြစ်နေတဲ့သူတွေအတွက်ရည်ရွယ်ပြီးပြုလုပ်ခြင်းဖြစ်ပါတယ်။ပညာရေးနဲ့ပတ်သက်ပြီးနိုင်ငံတကာမှာတန်းတူဖြစ်အောင်တဲ့ပညာတတ်များပေါ်များအောင်အမခန့်ထားပေးမှာဖြစ်ပြီးမိဘများနောက်ဆန်တင်းစရာမလိုပဲတက္ကသိုလ်မှပွဲရတဲ့အထိပံ့ပိုးသွားမယ်လို့ဆိုပါတယ်။ကျွန်တော်နိုင်ငံမှာဟိုပညာရေးနဲ့ပတ်သက်ရင်နိုင်ငံတကာမှာဒန်းတူဖြစ်အောင်လို့ပညာတတ်တွေအများကြီးပေါ်မြောက်အောင်လို့ကျွန်တော်တို့ဒါအာမခံထားထားမယ်ဆိုရင်တော့သူတို့ဘဝကမတောင့်မတမကြောင်ကြရပဲနဲ့ဒီပညာရေးနဲ့ပတ်သက်ရင်ဒါသူကနောက်ဆန်မတင်းမင်းနဲ့ဟိုဘွဲတစ်ခုအနည်းဆုံးတော့ရတဲ့အထိလှုပ်သွားနိုင်တဲ့အနေအထားရှိပါတယ်ဒါမျိုးဖြစ်ဖို့ဒီခုန Education Life Insurance ဆိုတဲ့ပလန်နေပြီးတော့ဒါကူညီပေးမဲ့သဘောဖြစ်ပါတယ်မူလရမ်းမှာစပြီးတက္ကသိုလ်အထိ long term plan တစ်ခုလည်းဖြစ်ပါတယ်ပညာရေးဝန်ကြီးဌာနနဲ့မိဘတွေအတူပူးပေါင်းပါဝင်ဆောင်ရွက်ခြင်းကြောင့်မြန်မာနိုင်ငံမှာကလေးများအလုံးပညာသင်ကြားနိုင်မှာဖြစ်ပြီးပြည်ပနိုင်ငံများနီးတူပညာရေးအာမခံကိုလှုပ်ဆောင်သွားမယ်လို့ဆိုပါတယ်အစိုးရဝန်ကြီးဌာနနဲ့ပညာရေးဝန်ကြီးဌာနတို့အတူပူးပေါင်းလှုပ်ဆောင်ရင်အောင်မြင်တဲ့ပညာရေးအာမခံတစ်ခုဖြစ်လာမှာပါလို့ဆိုပါတယ်အစိုးရအနေနဲ့တော့ကျွန်တော်တို့ဒီအခုစီမံစီဝါကူသံစီမံဘဏ္ဍာဝန်ကြီးဌာနပေါ့နော်အဲ့ဒီဝန်ကြီးဌာနအနေနဲ့ကတော့ကျွန်တော်ဒါကိုတကယ့်ကိုမျှော်လင့်ချက်ကြီးကြီးနဲ့လုပ်ထားတယ်ထပ်ပြီးတော့ပူးပေါင်းပါဝင်မဲ့အဖွဲ့အစည်းကတော့ပညာရေးဝန်ကြီးဌာနဖြစ်တယ်ပေါ့နော်ပညာရေးဝန်ကြီးဌာနကလည်းဒီအကြောင်းသားတွေကိုပညာပေးပေးရမယ်ဒီအမကန်ဆိုတာကောင်းတဲ့အကြောင်းအကြောင်းသားရဲ့မိဘများကိုမိဘဆရာအသင်းများမှာတဆင့်ပညာပေးပေးရမယ်ဒါဆိုရင်ဒီလိုပူးပေါင်းတဲ့အခါမှာခဏအစိုးရနဲ့မကဘဲနဲ့ဒီပုဂ္ဂိကအဖွဲ့အစည်းတွေလူမှုရေးအဖွဲ့အစည်းတွေအားလုံးပူးပေါင်းပြီးတော့လုပ်မယ်ဆိုရင်ဒါအောင်မြင်တဲ့ဒါ plan ဖြစ်သွားမှာပါ။အာမခံနဲ့ပတ်သက်တဲ့အသိပညာများကိုပြည်သူတွေသိရှိဖို့လိုအပ်နေတာဖြစ်ပြီး engineer ကောင်စီမှနှစ်စဉ်အာမခံဆွေးနွေးပွဲများကိုပြုလုပ်ပေးနေတာပဲဖြစ်ပါတယ်။မြန်မာနိုင်ငံတွင်အာမခံနဲ့ပတ်သက်ပြီး12ခုရှိတဲ့အနက်အာမခံပြုလုပ်တဲ့သူတွေဟာလူဦးရေ54သန်းမှာ1ရာခိုင်နှုန်းလောက်ပဲရှိနေတာဖြစ်ပြီးအာမခံနဲ့ပတ်သက်ပြီးအသိပညာတွေနဲ့ပါနေတယ်လို့သိရပါတယ်။